သင်ခန်းစာအတွက်ပြင်ဆင်ရန်လွယ်တဲ့ပစ္စည်းတွေကတော့တမချန်းစာပူစီပေါင်းတစ်လုံးနဲ့ဆော့ပန်တို့လိုအပ်ပါတယ်ဆရာကပူစီပေါင်းကိုမှုတ်ပြီးထိတ်ကိုမချီသေးပဲဆော့ပန်နဲ့ရဲရင်ချင်းဆိုတဲ့စာသားကိုစလုံးကြီးကြီးရေးပါအဲ့ဒီနောက်ပူစီပေါင်းကိုလေလျှော့လိုက်ပါဒီသင်ခန်းစာမှာဘုရားသခင်ကရဲရင်ချင်းတတိကိုဘလို့ပေးသနာလဲဆိုတာကိုရှင်းပြဖို့ဒီပူစီပေါင်းကိုသုံးရပါမယ်ပူစီပေါင်းကိုဘလို့အသုံးပြုပြီးရှင်းပြရမလဲဆိုရင်ဒီစူပါစာအုပ်ထက်ကအေးတတာဟာအစမှာသူဟာအားလည်းမရှိပါဘူးသူစီမှာလုံနိုင်ကိုင်းနိုင်တဲ့အခွင့်အရေးလုံပန်ခွင့်ဆိုတာဘာတစ်ခုမှမရှိတဲ့သူတယောက်ပဲဖြစ်တယ်မော်တကယ်တောင်းဆိုတာကိုလုပ်ပေးဖို့ရဲရင်ချင်းတက်တိလည်းအပြည့်မရှိပါဘူးသူကဒီဘူစီပေါင်းလေးလိုပဲနော်လေရော့နေတဲ့ဘူစီပေါင်းလေးကိုကလေးများအားမြောက်ပြပါအဲ့ဒါနဲ့အေးတတာကယူထလူမျိုးတွေကို၃ရက်အစာရှောင်ဆူတောင်းစေပါတယ်သူကိုယ်တိုင်လည်း၃ရက်အစာရှောင်ဆူတောင်းပြီးဖခင်ရဲ့ရည်ရွယ်ချက်ကိုရှာဖွေခဲ့ပါတယ်ဆရာကကလေးများကိုမျှော်လင့်စောင့်စားခြင်းအတိတ်ပဲရှင်းပြဖို့အဲ့ဒါဟာဟေပြဲဘာသာစကားမှသင်သက်လာခြင်းဖြစ်ပြီးယုံကြည်စိတ်ချစွာနဲ့မျှော်လင့်စောင့်စားခြင်းဖြစ်ကြောင်းရှင်းပြပါပထမဦးစွာဘူစီပေါင်းကိုလေမှုတ်သွင်းနေစဉ်အေးတတာဟာဖျားရှင်ထံမှရတဲ့မျှော်လင့်ခြင်းဖျားရဲ့ခွန်အားနဲ့သူကဖျားရှင်ထံကနေဉာဏ်ပညာရရှိလာတယ်ပြီးတဲ့အခါဘူစီပေါင်းကိုလေမှုတ်သွင်းပြီးဖျားရှင်ထံမှရဲရင်ချင်းရရှိလာတယ်လေထက်သွင်းမှာနောက်ဆုံးသူ့မှာဘယင်ကြီးစီခါစားဝင်ဖို့ရဲရင်ချင်းတက်တီအပြည့်နဲ့လေပြည့်နေတဲ့ဘူစီပေါင်းကိုမြောက်ပြပြီးဒီဘူစီပေါင်းလိုဖြစ်လာတာပေါ့ကဲအခုဘူစီပေါင်းဟာရဲရင်ချင်းစာသားဖတ်နိုင်လောက်အောင်ပုံမှန်ဆိုင်လေးဖြစ်သွားပြီအဲ့ဒီနောက်ကလေးများကိုရှင်းပြရမှာကဖျားခင်ရဲ့ရည်ရွယ်ချက်နဲ့တန်စီမှုတွေကတဦးစီတိုင်းအတွက်ကြီးမြတ်တယ်ဆိုတဲ့အကြောင်းရှင်းပြပေးရမှာဖြစ်ပါတယ်ဒါပေမဲ့တစ်ခါတလေတော့ဒိုးတွေဟာဒီဘူစီပေါင်းလိုပဲဘူစီပေါင်းကိုတဖြည်းဖြည်းလေလျှော့လိုက်ပါဒါပေမဲ့ဖျားခင်ထံမှကုညီမဆမှုကိုမျှော်လင့်ဆောင်စားတဲ့အခါဒီလိုဖြစ်လာတယ်ဘူစီပေါင်းကိုလေဖြည့်ပါအဲ့ဒီနောက်ထိတ်ကိုခြိလိုက်ပါယုံကြည်စိတ်ချစွာနဲ့မျှော်လင့်ဆောင်စားခြင်းကဘုရားရှင်ကကျွန်ုပ်တို့မှန်ကန်တဲ့အရာတွေလှုပ်ဆောင်နိုင်ဖို့ရဲရင်ချင်းတတ္တိကိုဖြည့်ဆည်းပေးပါတယ်